အောင်မြင်တဲ့ကျောင်းစာကြီးကြိုက်တွေတည်ထောင်နိုင်မှုအတွက်လက်တွေ့ကျတဲ့လမ်းညွှန်မှုတွေပေးနိုင်ပြီး21ရာစုရဲ့လိုအပ်ချက်တွေနဲ့ကိုင်ညီတဲ့ကျောင်းစာကြီးကြိုက်စီမံခန့်ခွဲမှုလက်ဆွဲစာအုပ်ကိုထုတ်ဝေခဲ့တယ်လို့မြန်မာနိုင်ငံစာကြီးကြိုက်အသင်းကပြောပါတယ်။ဇန်နဝါရီလ24ရက်နေ့ကချက်ထရီယန်ဟိုတယ်မှာပြုလုပ်ခဲ့တဲ့အာရှဖောင်ဒေးရှင်းနဲ့မြန်မာနိုင်ငံစာကြီးကြိုက်အသင်းတို့ပူးပေါင်းပြီးထုတ်ဝေတဲ့ကျောင်းစာကြီးကြိုက်စီမံခန့်ခွဲမှုလက်ဆွဲစာအုပ်မိတ်ဆက်တဲ့အခမ်းအနားမှာအခုလိုပြောခဲ့တာပါ2015ဆမတို့စပြီးတော့ project စလုပ်စဉ်ကလေးကဟိုဟာ training အတွက်ဆိုပြီးတော့စတင်ပြီးတော့လုပ်ခဲ့တာပေါ့နော်စောက်အနေနဲ့မထွက်ခဲ့ဘူးပေါ့နော်အဲ့ဒီကနေပြီးတော့အခု2020ကိုရောက်လာပြီအဲ့တော့ဒီချိန်မှာစာကြည့်တဲ့စီမံကိန်းတွေကိုအဆင့်အဆင့်လုပ်ကင်လာခဲ့တယ်ပေါ့လုပ်ကင်လာပြီးတော့တနေငန်းလုံးမှာအကြောင်းပေါင်းဟာ 4,600 ကျော်ကျော်ရှိရယ်စာကြည့်ရှိတာဟာ 2,000 ကျော်ကျော်ရှိရယ်အဲ့တော့စီမံကိန်းနဲ့လုပ်တဲ့အကြောင်းတွေကတော့တိုးတက်အောင်မြင်ပြီးတော့နော်ချန်တဲ့အကြောင်းတွေလုပ်ချင်လို့ရှိရင်တနေငန်းလုံးမှာတိုင်းတာနဲ့လုပ်လို့ရအောင်လို့ဆိုပြီးလက်ဆွဲစာကလေးထုတ်ဖို့လိုအပ်တယ်ဆိုပြီးတော့စတင်ပြီးတော့ထုတ်ဝေလာတာပါဒါအပြင်လက်ဆွဲစာအုပ်တွေကိုစာကြည့်တိုက်ရှိတဲ့စာတင်ကြောင်းတွေအပြင်စာကြည့်တိုက်မရှိတဲ့စာတင်ကြောင်းတွေကိုလည်းဖြန့်ဝေပေးသွားမှာဖြစ်ပြီးပြင်ပစာကြည့်တိုက်တွေဖွံ့ဖြိုးတိုးတက်ရေးအတွက်လည်းစာအုပ်တွေကိုပေးရသွားမယ်လို့ပြောပါတယ်ပထမအဦးဆုံးကတော့အခု2019-2020မှာကျောင်းမောင်းတရား35ကျောင်းပေါ့နော်အဲကျောင်းမောင်းတရား35ကျောင်းနဲ့ဒီရင်တော့စီမံကိန်းဝင်တဲ့စာအုပ်တွေတော့ကျမတို့ကချက်ချင်းဝေပေးမှာပဲဇနေ့ခါကျတော့ဇနေ့ကျောင်းတွေကတော့စာကြည့်တဲ့ကိုလုပ်ချင်တဲ့စာနာရှိတဲ့အကြောင်းတွေကိုစုံစမ်းပြီးတော့ပေးဝေသွားမှာဖြစ်ပါတယ်ဒီကျောင်းစာကြည့်တဲ့လက်ဆွဲစာအုပ်တွေဟာကျောင်းစာကြည့်တဲ့မဟုတ်ဘဲနဲ့community site ကြည့်လိုက်တွေကိုလည်းလုံဆောင်နိုင်မှာဖြစ်တဲ့အတွက်ကြောင့်လို့ပြန်ဆက်ကိုလည်းဝေပေးသွားဖို့အစီအစဉ်ရှိပါတယ်ဆက်ပြီးတော့ကျမတို့ဝေပေးသွားမှာပါလက်ဆွဲစာအုပ်ကို February လအတွင်းမန္တလေးတိုင်းဒေသကြီးမှာလည်းမိတ်ဆက်ဖြန့်ဝေပေးသွားမှာဖြစ်ပြီးစာအုပ်လိုချင်တဲ့သူတွေအနေနဲ့ Asha Foundation website မှာလည်း download ပြုလုပ်ပြီးရယူနိုင်တယ်လို့ပြောပါတယ်ခင်ဗျာ